But you gotta be there for me too. ဒါကမှာတော့အဲ့လိုမျိုးပေါ့နော်။ဟောပညာတိတ်မတက်တဲ့အကိုအကြီးဆုံးပေါ့။ဟောမိသားစုတာဝန်ယူရတဲ့အကိုအကြီးဆုံးနေရာပါတာပါ။အကိုရဲ့ပထမဆုံးပေါ့နော်ရေးတဲ့ဝတ္ထုမှာအကိုပါတဲ့အတွက်တကယ်လည်းဝမ်းသာတယ်။နောက်တော့မြို့လေအကိုကားတွေကိုအကိုနဲ့တိတ်အများကြီးမရိုက်ဘူး။ဟိုလင်းကားဆယ်ကားပေါ့နော်။ဟောဗီဒီယိုလည်းပါတယ်ပေါ့။ အကိုနဲ့အရင်ရိုက်ချင်တယ်အကိုနဲ့ဆိုရင်ဘယ်နေရာပဲဘယ်ဇက်ကောင်နေရာပဲဖြစ်ဖြစ်အကိုယုံကြည်တယ်ဟောဒီအခုကြတော့ဒီဇက်ကားလေးထဲမှာကြတော့တကယ်ကို ကရိုက်တာတစ်ခုနဲ့တကယ်ကိုမင်းဇက်ဇက်ကောင်တစ်ကောင်အနေနဲ့ပါတော့ပို့ပြီးဝမ်းသာပါတယ်ကျေးဇူးတဲ့အကိုဒီမှာလေအခုကတော့အကိုကပြောပါတယ်ဒီအကိုကျွန်တော်20ရက်နေရပါတော့နော်အကိုမွေးနေဖြစ်နေတယ်တိုက်တိုက်ဆိုင်ဆိုင်နောက်တော့အကိုပြောသလိုပဲအကိုတို့ရုပ်ရှင်တွေကဟိုတော့ဆိုရင်တောက်ကြနေကိုတင်တယ်တောက်ကြနေတင်တယ်ဟိုကြာသာပတင်းနေစတင်တာတိတ်မကြသေးဘူး အကိုကလည်းပြောတိုက်တိုက်ဆိုင်ဆိုင်ကြာသာပတင်းနေကိုတင်ရတယ်နောက်တော့မွေးနေလည်းဖြစ်နေတယ်အဲ့လိုပေါ့နော်ဗျာဒီကားလေးကအကိုအကိုအတွက်လည်းနေတိုက်ဆိုင်တဲ့ကားလေးတကားဖြစ်နေအောင်အကိုတို့တီတီနဲ့ပေါ့နော်သူကစားတော့ဆိုင်နဲ့ထွက်လာပြီးတော့အကိုကအဲ့ပေါ့သူ့ကိုစောင့်နေတယ်ဒါနဲ့ထိုးတဲ့ကံအောင်ဒါနဲ့ထိုးတဲ့ကံမှာအကိုတို့ကရှူတီမန်နေဂျာရဲ့ခေါ်ထားတယ်တဲ့ security ခေါ်ဒါပေမဲ့အကိုတို့ရိုက်မဲ့အချိန်ကြီးအဲ့လောက်တဲ့ကောင်လေးကရောက်မလာအောင်ရောက်မလာအောင်အဲ့နာမှာတကယ်ရှိတယ် security ကောင်လေးရှိတယ် ရမြင်မြင်လည်းကထွားထွားတယ်အဲ့မှာညီလေးတဲ့ကုညီပါဝန်နဲ့သူတို့ကဝစ်စုံအပြည့်ကိုဟုတ်ကဲ့ဗာလုတ်ပေးရမယ်သူကအဲ့လိုပဲတဲ့ပြည်တီကိုတဲ့ကိုမင်းကဒါနဲ့ထုံကိုမင်းကိုဝင်ရိုက်တဲ့အဲဒါဝင်ရိုက်ဆိုတော့သူကပြောတယ်သူကရာဇယ်တွေပါတရားလုံးလိုက်တယ်တုံးလေးကလောက်တာနော်အာညီလေးဒီလိုရိုက်နော်ဒီလိုလုံနော်ဟိုအကိုတို့ကတကယ်ရိုက်နေတာမဟုတ်ဘူးဒါပေမဲ့အကိုတို့ကဖိုက်ဖို့3 2
ကူတော့ ठी ွားဟားတဲ့ ठी ွားပြီ ठी ွားပြီလုံးကြပါအောင်အကူက item ဆက်လုပ်လိုက်ပါတယ်ဟုတ်လားအော်ပြီးသွားတော့မှတော်သေးတာပေါ့နည်းနည်းလေးလက်နဲ့ခံလိုက်တော့ဟိုကလည်းအိုက်ကောင်လေးရတယ်တောင်းပန်ပါတယ်အကူတဲ့ကျွန်တော်ကလည်းဟိုတကယ်ဖြစ်တဲ့ထင်ပြီးတော့အဲ့လိုရိုက်လိုက်မိတာအေးကောင်းပါတယ်လို့ငါကွဲမသွားရတယ်တော်သေးတာပေါ့ location နေရာစပါတော့ location နေဆိုရင်ဒီကားထဲမှာတီတီကသူကဘန်တထေးတယောက်အနေနဲ့ပါတော့ဘန်ဥက္ကဋ္ဌတယောက်အနေနဲ့ပါတာပေါ့ဘန်ဥက္ကဋ္ဌတယောက်အနေနဲ့ပါတော့တကယ်ကိုအဲ့လိုဘန်ဥက္ကဋ္ဌရဲ့facility မျိုးကိုအကိုတို့ရအောင်ကြိုးစားပြီးရိုက်ခဲ့တယ်အဲ့ဒါမှမဟုတ်ဘူးအကိုတို့သွားရတဲ့ဟိုနေရတဲ့နေရာတွေအားလုံးကိုလည်းအကောင်းဆုံးဖြစ်အောင်ဟိုကြိုးစားပြီးရိုက်ထားတာပေါ့နော်အဲ့ဒါကြောင့်မလို့ဒီကားလေးကတကယ်ကိုအကိုတို့အားလုံးပေါ့နော် location တွေရောအချိန်ရောအကိုတို့ရဲ့တရုပ်ဆောင်မှုတွေအားလုံးတက်ညီလက်ညီနဲ့တကယ်ကိုကြိုးစားထားတဲ့ကားလေးတကားပါအဲ့ဒါကြောင့်မလို့ဒီကားလေးပေါ့နော်ဂျွန်လ20ရက်ရုံးထင်ပါဦးဒီမှာဆိုတော့ပြေသက်ကြီးလာအားပေးပါအောင်လို့အားလုံးတကယ်ဖိတ်ခေါ်ပါတယ်တခုခုပေါ့ပြေသက်ကြီးအတွက်တခုထူးခြားမှုမက်ဆေ့ချ်တခုတော့ရသွားမှာအသေးချာပါပဲ